စာပေးကမစင်းဘူးဗျကျွန်တော်ကခံရပေါင်းများတော့စာပေးကိုမစင်းပြီးတော့ဝန်ထမ်းဘွားတော့မာကတ်တင်းကိုစာပေးအရင်စင်းတယ်ဘုန်းတော်မယ်လူတွေကအင်ဂျင်နီယာအားတိုင်းအားတိုင်းစာပေးခေါ်ကျွန်တော်မရိုင်းဘူးနော်ဒါလက်ရှိမြေပြင်မှာဖြစ်နေတဲ့အင်ရှင်တွေအကုန်လုံးတော့မစိုးလို့တချို့တော့နီးနီးရအားတိုင်းစာပေးခေါ်တာပြီးတော့မှငွေကိုဘလို့အလုံးလုံးမယ်မလုပ်ဘူးဆိုတော့မကျင်းသေးအများကြီးပဲဒါအင်ရှင်ဘက်နော် KTV လို့စိုင်တမားရယ်ထိုးနေ၎င်းပဲကန်ဖိုက်တာရယ်ဆိုရင်ဒီကိစ္စကိုသိခေါ်စားတာရယ်လို့ပဲပြောကြတာပေါ့နော်အိမ်လာစင်တဲ့ကုမ္ပဏီရှိမယ် KTV တမားရယ်ရှိစာပေးခေါ်စင်ခိုင်းကျင်းနေတွက်လိုက်ရတာဈေးတွေတွက်လိုက်ရတာပြီးရင်နောက်လူနဲ့လောက်ရတာဒါဒီလောကတဲ့ကို၄-၅နှစ်ရောက်တဲ့လူဆိုသိကြမှသိမှာ10နှစ်15နှစ်20အထက်တွေဆိုဒီကိစ္စတွေကိုသိအဲစာပေးဆင်းရတဲ့ဒုက္ခတချို့တော့စာပေးဆင်းရတာကိုပိုင်ကားနဲ့တွားမယ်ဆိုရင်တော့အတွားပြန်ကြာချိန်နဲ့စီဘိုးတွေအများကြီးကုန်တက်စီနဲ့တွားမယ်ဆိုရင်တက်စီကကုန်လိုင်းကားနဲ့တွားမယ်ဆိုရင်တချို့နေရာလိုင်းကားဆင်းလိုက်ရတယ်တမ်းမရဘူးအိမ်ကိုလမ်းလျှောက်ရင်နိုင်ခွက်45မိနစ်ရှောက်ရတဲ့နေရာရှိဥပမာတကုံမြောက်ပိုင်းလို့ရွှေပြည်သာအတွင်းကြားတဲ့နေရာလို့လှိုင်သာယာအတွင်းကြားတဲ့နေရာလို့စာပေးဆင်းပေးဖို့ကလုံးဝမဖြစ်နိုင်အဲ့ဒါကိုစာပေးဆင်းခဲ့လို့ရှိရင်လည်းအိမ်ရှင်တွေတချို့တလေအိမ်ရောက်သွားဘယ်သူ့အဖေခေါ်ရမှာမသိရင်မဲပေါ့နော်ဟိုအလုပ်ရန်လို့ကျင်လို့လာရဲဆိုတဲ့ပုံစံမျိုးဖြစ်ပြသွားတာပေါ့နော်အများကြီးပဲအဲ့လိုမျိုး KTV တမားကြီးကြတော့လေခေါ်စားတယ်ပြီးရင်နောက်လူတွေနဲ့လောက်သွားပြီးရင်မဲရှာမန်တွေအကုန်လုံးဒီသေးရပါတယ်ဆိုရင်ဘောပိပါကြီးလိုက်ပတ်ဝယ်ပြီးတော့ကိုလူနဲ့ပဲကတ်သွားတာအများကြီးပဲ KTV ကျွန်တော်အလုပ်တွေလာအပ်ဖို့ရကျွန်တော်ငင်းပြတာအများကြီးပဲစာပေးလေးလာတိုင်းပေးပါကျင်း300လောက်ရှိတယ်ကျင်း300လောက်ရှိတယ်ဆိုရင်လည်းအကိုရဲ့လို့နှခမ်းတော့အရင်ကတ်လိုက်ပါလားအဲ့နှခမ်းကိုကျွန်တော်လာကတ်ပေးနေကျန်တဲ့ကျင်းတွေမှာအကုန်လုံးမဲရှာမန်ထွက်လာရင်ကိုဒီရှင်းတင်ပေးလို့ရတာပေါ့လို့ဘောပိပါကြီးလည်းအလုံးလောက်ရှိတယ်လို့အဲ့လိုပြောတာတော့မရဘူးအဲ့ဒါနဲ့မရသွားဘူးနော်မရလည်း1 minuteပါဘူးဘာလို့လဲဆိုတော့အဲ့လို site မျိုးအဲ့လို project မျိုးကအရန်ဒုက္ခရောက်လေအလုပ်လုပ်တာအဆင်မပြေဘူးအလုပ်သမားတွေခေါ်ပြီးသွားတာဟိုရောက်ရင်ဖြစ်တာရှိတာပြောပြတာနော်ကန်ထွိုက်တာကြီးလည်းလေးလာလို့ရအောင်နေစားဘွားကနေကန်ထွိုက်တာဘွားကိုတွားမဲ့လူတွေလည်းဘဟုတုတရအောင်လက်ရှိအင်ရှင်တွေနဲ့ကန်ထွိုက်တာကြီးဖြစ်နေတဲ့အကြောင်းအရာတွေကိုလည်းအင်ရှင်တွေကလည်းသိအောင်ပြောပြခြင်းပဲဖြစ်ပါတယ်ပြီးရင်ဒီတစ်ခါမှရတယ်3ချင်းပဲလူ3ယောက်တော့3ချင်းပဲကပ်ပြီးပြန်ရှုံးပြီအဓိကကန်ထွိုက်တာအိမ်ပေါင်ရတယ်အိမ်မိမတွေပါယူကလေးပါမွေးထားတဲ့ကန်ထွိုက်တာဆိုတော့ကျွန်တော်ဝန်ထမ်းဘွားကကုမ္ပဏီတစ်ခုမှလောက်အောင် Star City မှာလောက်အောင်ကျွေးပြသမား9ခွဲရှိ9ခွဲမှာ6ခွဲလောက်9ခွဲလောက်ကအိမ်မှာရောင်းလာအလုပ်ကိုလက်မခံတဲ့အလုပ်ကိုသွားလက်ခံလိုက်မြတ်တဲ့အဖွဲဆို2ဖွဲပဲမြတ်တယ်မလေးရှားပြန်လာတဲ့ဖွဲအဲ့လိုမျိုးပါနော်လက်မခံတာကောင်းလက်ခံရင်အရန်အာရုံတော့တယ်သူတို့တော့ပဲပြီးရင်မွေးထုတ်ရင်လည်းအရန်ကြာအဆင်မပြေဘူးကျွန်တော်တို့ရှုံးတစ်ခုကြီးကပ်ဖို့အဲ့ဟိုကလည်းအဲ့လိုပဲကျင်း90လောက်ရှိရယူအစီမဲ့အသိခေါ်ကတ်ခိုင်းတယ်ပထမ2ရက်လောက်ကတ်လိုက်တော့ကျင်းနေအများကြီးပြီးသွားတယ်အဲ့တော့လာရဲကတ်လို့ရအောင်အသိခေါ်တာအလားမကြောက်လို့ဟိုဘက် project ကလည်းပေါ့နော်လောနေရထင်ပါတယ်ဖွင့်ပွဲမိဟိုလည်းရောက်တော့ဖနက်တွေအုတ်ထုတ်တွေနဲ့အကုန်လုံးဝင်ပြီးလောက်ရပါတော့ဟိုလည်းရောက်2ကျင်းစာလောက်ပဲကတ်လို့ရကျွန်တော်ကသွားလူ300တရက်တည်းကတ်ရင်5ကျင်းလောက်ပြီးရဲ့အရာကို2ကျင်းလောက်လေးတော့ကတ်ပြီးပြန်ရမှာထိုင်ဆောင်နေရတော့အဆင်မပြေဘူးကျွန်တော်လည်းပြောလိုက်တယ်ကုမ္ပဏီတစ်ခုကိုသူကရန်ကင်းမှာရှိရပေါ့ပြပါနဲ့ညနေချက်ကုန်ပြီပေါ့နော် foreigner နဲ့ရောတယ်ပေါ့ကျွန်တော်အလုပ်အပ်တာကျင်း90တရက်ကို5ကျင်း6ကျင်းမှကတ်လို့မရကျွန်တော်လာလို့မရဘူးပြောလို့ထုတ်လိုက်တဲ့ငွေထုတ်ပြီးတော့ကျန်တဲ့လောက်ကွက်20ရာခိုင်နှုန်းလောက်ကိုကျွန်တော်အပြတ်ပေးတဲ့လူနဲ့ပဲလွှဲလိုက်တော့စကားကြီးလည်းမပြောချင်တော့အင်ဂျင်နီယာမှာလည်းအဲ့လိုမျိုးလုပ်ပြီးငွေကိုဟိုဘက်လက်ဒီဘက်လက်ရတယ်အများကြီးပဲတော်တော်မကောင်းဘူးပေါ့နော်